ကျွန်တော်တို့ဒေသကြီးအတွင်းမှာရှိကြတဲ့ပြည်သူလူထုတွေအားလုံးမင်္ဂလာပေါင်းတဲ့ပြည့်စုံပါစေမင်္ဂလာပါလို့နှုတ်ခွန်းဆက်ပါတယ်နိုင်ငံတကာချင်းဒီအသင်းရဲ့အရှိပိုင်းခရိုင်ဒိုဂရာဖြစ်လဲကျွန်မတာဝန်ထမ်းဆောင်နေပါတယ်မင်းဆန္ဒရှင်မဲပေးဖို့ပြည်သူတွေကိုမမမုခမ်းကနေပြီးတော့မှအတိပေးချင်ပါတယ်ရှင်အတိပေးချင်တာဘာလဲဆိုရင်မင်းဆန္ဒဘောနော်မင်းဆန္ဒရှင်တူဟာမဲလီမဲ ပေးရမှာဖြစ်ပါတယ်တခုကကြတော့မြို့တော်စီပင်တာယာရေးကော်မတီအတွက်ကိုတမဲပေးရပါမယ်နောက်တစ်ခုကကြတော့မြို့နယ်စီပင်တာယာရေးဥက္ကဋ္ဌအတွက်ကိုတမဲပေးရပါမယ်နောက်တစ်ခုကတော့မြို့နယ်စီပင်တာယာရေးကော်မတီအဖွဲ့ဝင်တစ်အတွက်ကိုတမဲပေးရပါမယ်နောက်တစ်ခုကလည်းမြို့နယ်စီပင်တာယာရေးအဖွဲ့ဝင်နှစ်ကိုတမဲပေးရပါမယ်စုစုပေါင်း၄မဲဖြစ်သွားပြီနော်အဲအဲ့ဒါလေးကိုချက်လောင်းပြောကြားချင်ပါတယ်၄မဲပေး